ရန်ကုန်မြောက်ကုန်မှာတစီစီဘိန်းပေါက်ပြီးတော့ကာတုံးစီစစ်တိုက်မှုဖြစ်ပွားရန်ကုန်တိုင်းဒေသကြီးမြောက်တကုံမြို့နယ်မှာအငှားရင်ပရိုဘောက်ဒစီဟာဘိန်းပေါက်ပြီးတော့ကားသုံးစီးဆင့်တိုက်မှုဖြစ်ပွားခဲ့ရာ၃ထိထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနီနာဝင်းကျင်မှာရှိတဲ့ဒေသခံတွေနဲ့တောရောက်ကူညီနေတဲ့လူမှုကွန်ရက်ရဲ့အသင်းတွေထံကသိရှိရပါတယ်။ဖြစ်စဉ်ကတော့မြောက်တကုံမြို့နယ်38ရပ်ကွက်ဒပင်ရွှေတိလမ်းနဲ့ဦးရွှေဆန်အောင်လမ်းကြောင်းမှာအော်တိုဘားလ17ရက်ညနေပိုင်းကရေတိုက်မှုဖြစ်ပွားပြီးထိခိုက်ဒဏ်ရာရှိသူတွေရှိတဲ့အတွက်လာရောက်ကူညီပေးဖို့တောင်းဆိုပြည်သူတို့ကဖုံးဆက်အကူအညီတောင်းလာလို့ဒဂုံမျိုးစစ်ခရိုင်မှာဝင်းရံမှုလူမှုကွန်ရက်ကစားအသင်းရုံချုပ်ကကွန်ရက်ရန်ထွက်ခွာခဲ့ရကြောင်းသိရှိရပါတယ်။အဆိုပါအငှားရင်မှာဘိန်းပေါက်ပြီးတော့ကားသုံးစီးကိုဆင့်တိုက်မိပြီးလမ်းဘေးမှာရှိတဲ့တစ်ပင်ကိုထပ်မံတိုက်မိကရက်တံသွားတာဖြစ်ကြောင်းကိုလည်းနီနာဝင်းကျင်မှာရှိတဲ့ဒေသခံတွေကပြောပါတယ်။အဆိုပါဖြစ်စဉ်ကြောင့်တိကျတဲ့ဒဏ်ရာရအဝါရောင်အဆင့်မျိုးသားလူနာတူအစိမ်းရောင်အဆင့်မျိုးသားလူနာနှစ်ဦးတို့ကိုမြေပြင်ကုသမှုများပြုလုပ်ပေးပြီးတော့ဝင်းရံမှုလူမှုကွန်ရက်ကစားရေးအသင်းကအရေးပေါ်လူနာတင်ရင်နဲ့မြောက်ကလပ်ဘဆေးရုံကိုကွန်ရက်ပို့ဆောင်ပေးခဲ့ရကြောင်းလည်းသိရှိရပါတယ်။